ါအဖလာစီးသွားပါလားအဖလာစီးသွားပါစစ်တက်ကဘူးတယ်မဟုတ်ဘူးပေါ့နော်တိရစ္ဆာန်တွေဟာဆက်ဘုနာလို့ညှင်းပန်းနှိပ်စက်တဲ့ပုံစံမျိုးတွေနဲ့ခိုင်းစိန်နေရာမျိုးတွေပေါ့နော်น่ะลากิสาลองจังไงลากิสาวะเนาะลาลาเนี่ยปะทะลุเลยลามีเนี่ยมีเนี่ยเสร็จอ่ะเนาะมีเนี่ยมีเนี่ยเสร็จแหละอดิก็တော့ตองตัดแต่หาเนี่ยอมอขันไหนอ๋อเนี่ยเอลุปုံสันမျိုးเนี่ยเสร็จပြီးတော့เจ้าหัวဖြစ်တော့ไอ้ลาကိုကျွန်တော်ဒီဘောဆဲကိုมาจုံอ่ะเนาะจုံอ่ะရှင်มาตลอดလေးอั่นอ๋อว่ะโหตลอดလေးอั่นว่ะဆိုတာဒီตริษันเนี่ยဒီလောက်တော့มาอติญญาณရှိတာပါลาဆိုပြီးဖြစ်သွားอ่ะเนาะအဲ့ဒါไอ้ลาตัดก็เสียไอ้เนี่ยตัวดีตัวဘယ်လိုပြောဝင်နေရအဖွဲတွေပေါ့နော်သူတယောက်ကိုလာ3កောင်အဲသူသူသူတာဝန်ယူရတယ်ပေါ့နော်လာ3កောင်ကျိုးလေးနဲ့ဆွဲပြီးတော့ရိတ်ကပါညာတည်ရတယ်နော်အဲကြသူတို့ ਨੇ စကားဆက်ပြီးရင်းမိရင်းနှီးတဲ့ခါကျပြောပြတော့ရောရိတ်ကတည်တော့အတူတူတည်ရတာဟုတ်ညောလူတွေကလိုင်းနေတူတည်ရတာအဲ့လိုမျိုးတည်ရတဲ့အချိန်မှာအဲရင်းနှီးတော့စကားဆက်ပြီးတော့မေးကြည့်တော့ဟာတဲ့ဒီကောင်တွေကဟိုဟာဆရာကြီးတို့ပြောတဲ့ဟာတွေသူတို့နားလေတာပဲပေါ့နော်အဲနားလေဟာဘွေမသိလို့ပေါ့နော်အရင်လေတာပေါ့နော်တချို့ ਆ ရေကကျွန်တော်ကမယုံဘူးလေနော်မယုံသိကိုတွေမရှိတော့မယုံဘူးဒါပေမဲ့သူတို့ကိုယ်တိုင်ထိတ်ကြောင်းနေနေသူတို့ပြောပြတဲ့ဟာတွေသိခဲ့ရတဲ့ဟာတွေသူတို့ပြန်ပြောပြတော့တော်တော်အံ့ဩရတာပေါ့နော်လားတရားတဲ့အဲ့လိုဒီရှေ့တန်းထွက်တော့မယ်ဆိုရင်ပေါ့နော်သူတို့ထားတဲ့နေရာတွေကနေပြီးတော့ကားတွေနဲ့လာတင်နေဆိုထွက်ပြေးကြထွက်ပြေးကြသူတို့ရှေ့တန်းထွက်ရမယ်ဆိုတော့သိတယ်ပေါ့နော်ထွက်ပြေးကြဟာအဲ့လောက်တော့မေးလားဆိုတော့ဟာတကယ်တဲ့ပြီးတော့လာတက်မှာဆိုရင်ပေါ့နော်သူကဒီလာဘဲတွေအာမီရန်ဩလာရန်တွေသူတို့ကြွေးကြတိုက်ကြရရှိရပါတော့အဲဥစ္စာကိုဒါထိန်းတဲ့လူတွေကသူကအပြည့်ဝမကြွေးဘူးရောင်းစားတယ်အဲရန်ဆိုလည်းရောင်းစားတယ်ပေါ့နော်အဲ့လိုမျိုးလို့တော့သူကအပြည့်ဝမစားရအောင်သူတို့အပြည့်ဝစားရမယ့်ဟာကိုသူတို့သိတယ်ပေါ့နော်ဘလောက်ပမာဏကြွေးရင်မပြည့်ဝဘူးအပြည့်ဝသိတော့ဒါအပြည့်ဝမစားရအောင်ဆိုရင်တက်မှုကိုသွားတိုင်တာပေါ့ဟာတက်မှုလားမလို့သွားတိုင်တာလဲပေါ့နော်အဲမဟုတ်ဘူးတဲ့သူကအဲတက်မှုရှိနိုင်တဲ့နေရာပေါ့နော်ရုံကဲဆိုလည်းရုံကဲအိမ်ဆိုလည်းအိမ်အကောင်အဲ့လိုထွက်သွားတာပေါ့နော်ထွက်သွားရင်အဲ့နောက်မှာပေးဆောင်မဆောင်နဲ့ရက်နေပေါ့နော်ဘယ်သူခေါ်ခေါ်မလိုက်ဘူးပေါ့အဲ့ဆိုရင်တမူရီကတည်တယ်ဒီကောင်ကတော့တခုခုလာတိုင်တာအဲ့အဲ့လိုမျိုးဆိုရင်တမူရီကလိုက်စစ်တဲ့အခါပေါ်တယ်ပေါ့နော်အဲဒါဒီအဖွဲတွေကသူတို့ကောင်းအောင်မမကြွေးဘူးမဆောင်ရှောက်ဘူးခုနကတော့အပြည့်ဝမကြွေးဘူးအဲ့အဲ့လိုဟာမျိုးတွေပြန်ပြီးဖြည့်ရှင်းရတဲ့ဖြည့်ရတယ်လည်းရှိတယ်ပေါ့ဟာမိုက်လာပြီလားပေါ့နော်အဲ့ပြီးရင်သူကစစ်စင်ကြီးအဲထွက်ဖို့တွက်ကြထွက်ပြေးတယ်ပေါ့နော်ဒါပေမဲ့စစ်စင်ကြီးပြန်ဆင်းတော့မယ်ဆိုတဲ့အခါကျရင်ခွာပါအောင်ပြေးတယ်သူတို့ပြန်ဆင်းရတော့မယ်ဆိုတဲ့ဟာကိုသိတယ်ပေါ့နော်လူတွေပြောတဲ့စကားတော့သူကနားလဲတယ်ဆိုပြီးတော့တက်စစ်ကြအဲသူတို့တွေယုံကြတယ်ပေါ့နော်အဲ့လိုမျိုးတနာစရာကောင်းတဲ့တရဝါကြီးလည်းရှိတယ်ပေါ့နော်အဲအတုံးချခံဖြစ်နေရတာပေါ့နော်အဲတကယ်တမ်းပြောရင်စစ်တပ်ကလူတွေမဟုတ်ဘူးပေါ့နော်တိရစ္ဆာန်တွေဟာဆက်ဘုနာလို့ညှင်းပန်းနှိပ်စက်တဲ့ပုံစံမျိုးတွေနဲ့ခိုင်းစိန်နေရာမျိုးတွေပေါ့နော်ဒါပေမဲ့ဒါတော့လားတွေကလဲလို့ဘုံမစရာမလားပြီးရင်သူကဒီစန်တဲ့အိတ်တည်မယ်ဆိုရင်အဲကျောင်းတိလောက်ကျွန်တော်ဆိုရင်တော့ဟိုရိတ်ခါပုံနေချိန်မှာပေါ့နော်ဒီတန်ရင်ကန်းကြီးကနေပြီးတော့2-6ခုအဲဘျူဟာအဲရိတ်ခါစကန်ပို့တဲ့ချိန်မှာသူကတနေ့ကိုတိတ်အဲကျွန်တော်တို့ထန်းခိုင်းတယ်အဲ့တိတ်ကိုဘလို့တဲတဲပေါ့နော်ကျွန်တော်မနက်ပိုင်းတပိုင်းထမ်းမယ်ဆိုရင်ညနေပိုင်းမှာတပိုင်းထမ်းတနေ့ကိုဆန်တိတ်တရားမယ်ဒါဆိုစစ်သားရေအကုန်လုံးပြောထားပါတော့နော်အဲအရာရှိဆိုရင်နိုးစီပါရပါပါပါပေါ့အဲအဲ့လိုမျိုးအဲတခါကြတဲ့အင်ချက်ပေါ့အဲ့ချိန်မှာလားတွေကလည်းအတူတူတဲရတဲရပြီဆိုတဲ့အချိန်မှာအဲလားတွေကိုဆန်တိတ်တကောင်လုံးမှာဆန်တိတ်သွားဟိုဘက်ချမ်းဒီဘက်ချမ်းသွားတဝက်ခွဲပြီးတော့အဲခွာပြီးတင်ရတာတကယ်လို့များတဲအိတ်လုံးတင်ပြီးရင်သွားခါချဟာတော်တော်ပဲပေါ့နော်တော်တော်ပဲဟိုအဲ့ခါကျမှအဲသူတို့တွေဘလောက်တန်ရောစင်ဖြစ်လဲတယောက်နဲ့တယောက်ပေါ့နော်ဒါလားနဲ့လူနဲ့ဘလောက်နားလဲမူရှိလဲဆိုတော့အများကြီးသိရပါဘူးနော်အဲကျောင်းဒီဘောဆဲကိုပလက်ကိုဂုံးကိုတက်တဲ့အချိန်မှာအဲအဲ့လိုဟိုကဒီ तू ကမိုင်းထီွာလားကမိုင်းထီွာရဲ့အချိန်မှာချောင်းချောင်းပြက်တယ်ပေါ့နော်ပြက်တော့ तू ကသူ့တို့တားသမီးလိုပဲချစ်တာဟိုအဲလားထိန်းနေစရာကြီးတွေအဲသူ့တားကိုအဲဒီပလက်ကိုမှာထားခဲ့ရမယ်သူတို့က80တက်ရမယ်အဲ3400လောက်ပေါ့ဆက်တက်ဆက်တက်ပြီးမှသူကပြန်လာတဲ့အချိန်မှာဒီလားကိုပြန်ခေါ်သွားမယ်ပေါ့နော်အဲပြန်ခေါ်သွားမယ်အဲအဲ့လိုမျိုးထားခဲ့တဲ့အချိန်မှာပဲသူကမြေပေါက်ပေါက်ကြအောင်အဲ့လားကိုမှားနေတာဘူးကအဲကျွန်တော်မျက်မြင်ကိုတွေ့အဲ့လိုပေါ့နော်သူကလားပေးတွေချထားတယ်အဲ့လားကိုဖြစ်ချင်တော့အဲ့စခန်းကလည်းသူကအပေါ်မှာဂုံးမှာနေရမရှိတော့သူကအပြင်မှာဒီတိုင်းလွတ်ထားရတာပေါ့နော်တိုင်မှာချင်းချီအဲ့လိုမျိုးချီထားသူကအဲ့ဒါကိုစိတ်မချောက်စိတ်မချောက်ဆိုတာလေသူတာသမီးတယောက်ကိုသူဒီတိုင်းထားခဲ့ရမယ်ဆိုတဲ့ပုံစံမျိုးဆိုရင်ဒီကြီးနဲ့သူကပို့ပို့ပြီးတော့ပါနော်အဲခေါင်းလေးပို့လိုက်ကြောလေးပို့လိုက်လေဘင်းလေးပို့လိုက်နဲ့သူကလေးလေးမမနေတော့အသားမင်းမမှန်စားတော့ဒီမှာတော့ဖေးဘလို့ဖောက်ပေးခဲ့တယ်နော်လာပဲတွေအဲ့လိုမျိုးဟာအဲ့လိုမျိုးလေးပြောဩပေါ့နော်တော်တော်လေးကိုတန်ရုံးစင်ရှိရှာတာပါလားပေါ့နော်ပြီးတော့ဒီထိကြိုက်သွားတဲ့ဟာမျိုးတွေပေါ့နော်ဒါဆိုရင်စစ်တပ်ကအတုံးချနေရတဲ့အတူတူပဲပေါ့နော်ဘုမအဲတကယ်တမ်းပြောရင်
ဟိုဒါဒါတလိ္ဆန်ပေါ့နော်လူလောက်အသိဉာဏ်မရှိဘူးအဲမရှိတဲ့အခါမှာခုနလိုအဲကျွန်တော်တို့အဲကောင်းကောင်းမွန်မွန်ထားမှသူတို့ကောင်းကောင်းမွန်နေရမယ့်အခြေအနေမျိုးတော့မှသူကခုနလိုစစ်စင်ရေးလိုနေရာမျိုးပေါ့နော်စစ်မြေပြင်လိုနေရာမျိုးမှာဒါပေမန်းစင်းရဲခံပြီးခံခိုင်းပြီးတော့ခိုင်းစားနေတဲ့တရဝမျိုးတွေပေါ့လားတဲ့ဆိုတဲ့တရဝမျိုးတွေပေါ့နော်အဓိကတော့ဒါလားနဲ့ပတ်သက်လို့ကြောက်ကြုံရတာပေါ့နော်လားလားလားလဲလေးတွေအကြောင်းပြောပြအောင်နော်အဲ့အားနဲ့ပတ်သက်ရင်လည်းရှိပါတယ်ဘုံကဟိုပါဗါလဲဗျာမှုကိုမေးရအောင်ဗျာမှုလားလားစီးလားလို့ပါအဲ့ဒါဘုံကြုံဦးမယ်မလားအဲ့လိုဒီတော့ဟိုကတော့ဒီလားနဲ့ပတ်သက်လို့တော့ဟိုပါပေါ့အဲတွေ့ကြုံမရှိခဲ့ဘူးပေါ့နော်မရှိခဲ့ဘူးဆိုတော့လားနဲ့ပတ်သက်ပြီးတော့အတူတူတွဲပြီးတော့တာဝန်ထမ်းဆောင်ခဲ့ဘူးတာမရှိဘူးပေါ့နော်အဲဒါဟိုသူတို့လူပဲတယောက်တစင်းတကားတစင်းသားနဲ့ဟာသားလေးတွေပြောတာတော့ဟာသားလေးပြောတာတော့ရှိတာပေါ့နော်ဒါနဲ့ပတ်သက်လို့လေသူကဟိုတခြားလူပြောတဲ့တခြားလူစီကကြားခဲ့ရတဲ့ဟာသားတွေဆိုတော့လေဒါတိတ်ပြီးတော့ကျွန်တော်စီမှာတကယ်ရှိရတကယ်ရှိရဆိုအဲ့ပလက်ခုံမှာပဲဖြစ်တာအဲ့ viewer မှုကသူကဒီကျွန်တော်ဒီဘောဆက်ကိုခွေမှာကိုပဲသူကအဲတိုင်းတက်နေထားတဲ့စကန်နေရှိတယ်ဘုံမှာအဲတိုင်းတက်နေထားတဲ့စကန်နေရှိသူကကျွန်တော်တန်လွင်ကန်းကြီးကိုကြော်ဟိုဘက်ထိတာဆော်တာအဲအဲ့ဘက်ဒီမှာအဲ့ကြောသူကတိုင်းရပြူအောင်မူတိုင်းရပြူအောင်မူအဲ့သူကစကန်သွားဆက်ရအောင်အဲ့လိုစကန်သွားဆက်ရမှာဆိုတော့သူကအဲ့ပြူအောင်မူရတယ်သူကအရက်တားတော့ရက်တားတော့လာရလမ်းတစ်လျှောက်မှာသူကတောက်တယ်တကုံတောက်တယ်တောက်တော့ကျွန်တော်တို့ကပလက်ခုံမှာအဲကျွန်တော်တို့အဲအဲ့တော့တရားတက်ပေါ့နော်တရားတက်ကပလက်ခုံမှာကျွန်တော်စားက၄ရာအဲ့ပလက်ခုံမှာဝင်နာရတာပေါ့နော်ကျွန်တော်တက်ကဝင်နာရနားတော့အဲ့မှာနှစ်တရင်နှင်းထက်တာပေါ့ကွာထက်တော့ကြတော့ပြူအောင်မူလမ်းကြောင်းယူပေးရယူပေးရအချိန်မှာဒီပလက်ကိုအောက်ကိုလည်းဆင်းတယ်ညောင်ဝင်ကုန်းလေးဆင်းတယ်အဲပလက်ကိုတက်3400ထိလဲကျွန်တော်ယူပေးရတယ်ပေါ့နော်ယူပေးရချင်းမှာအဲ့ဒီပြူအောင်ကဟိုကသူကသွားချင်းတလောက်ပဲသွားတာသူသူစိတ်တဲရှိတလောက်ပဲသွားတာဒီနေရာကနေဒီနေရာသွားရမယ်ဆိုခိုင်းတဲ့ဟာမျိုးမလုပ်ဘူးဘုံကဟိုအထက်ကခိုင်းတဲ့လောက်သူမလုပ်ဘူးပေါ့နော်အဲ့မျိုးဆိုတော့ဟိုတရက်တရက်ကိုသွားရင်အကြာကြီးတနေရာနဲ့တနေရာကျွန်တော်တရက်ခီးလောက်သွားရမယ်ဟာဆိုတော့2-3ရက်ကြာရင်ကြာတယ်အဲ့တော့အမှန်ပလက်ကိုမှခဏနားပြီးဆိုတော့3400ဆက်ထွက်ရအောင်ဒါပေမဲ့ तू အဲ့လိုသွားနေတာနဲ့နေ तू ကဘလက်ခုံမှာအိတ်ရအောင်အိတ်ရမဲ့အချိန်ဖြစ်သွား तू ကအိတ်ရမှာပေါ့ဘုံကလမ်းမှာလမ်းကြီးယူထားတဲ့လူကို तू ကအမျိုးဆက်နေတာ तू ကဟာကောင်းလေးမင်းဘယ်တရားတုံးလို့အဲ့လိုမျိုးဆက်ပြီးတော့ तू နဲ့မြတ်တနေတဲ့တွေ့ပြီဆိုတော့အဲ့ဒါနေတိုင်းပြောနေတာ तू ကအဲ့လိုမျိုးစကားတွေဖောင်ဖွဲ့ပြီးပြောတဲ့လူမျိုး तू ကအဲ့ခကြီးကိုအကြာကြီးသွားတဲ့အချိန်မှာဘလက်ခုံမှာအိတ်ရအိတ်ရတဲ့အချိန်မှာအဲ့လိုပေါ့ तू ကအသက်ကြီးပြီဘုံကတော်တော်အသက်ကြီးပြီ तू ကဟိုအိုးစားပစ်ကြီးပေါ့နော်ပြီးတော့ तू ကခါနာတယ်ဒီခါမှာစီးကြတဲ့ဟာနဲ့ပေါ့နော်အဲ့အကြောင်းလို့လေသူဖြည်းဖြည်းဖြည်းသွားရတာပေါ့နော်သွားတော့ကြတော့အဲ့မှာသူကပလက်ကိုရောက်တဲ့ချိန်မှာနောက်နေ့သူ့ကိုတိုင်းရနေဆက်ထွက်ခိုင်းတယ်ပေါ့နော်ဆက်ထွက်ခိုင်းတဲ့ချိန်ကမနေ့6နာရီထွက်ခိုင်းတာသူကအိတ်ရနိုးတဲ့ချိန်ကမနေ့ဟောနေ့လေ12နာရီမှာအိတ်ရနိုးတယ်နိုးတယ်ဆိုတော့တခြားကြောင့်မဟုတ်ဘူးညအမောက်တောက်ပဲမူးပြီးနားတဲ့တံမြသည်ပါညစ်တဲ့နေရတာတခြားတွေပါကြီးအဲ့လိုမျိုးတွေပါလုပေးနေရအနေထားပေါ့နော်နောက်ဆုံးသူထွက်မယ်ဆိုတဲ့ချိန်မှာသူကမထလမ်းမလျှောက်နိုင်မထနိုင်ချိန်မှာအဲ့ပလက်ကူမှာရောက်နေတဲ့ဆရာကြီးကလားတက်ကဆရာကြီးကသူကဟောလားတက်ကမဟုတ်လားတက်ကဆရာကြီးမဟုတ်သူကဟိုဟာဘုံမူအဲဝင်နေရဘုံမူအဲ့ဘုံမူကသူကစေတနာနဲ့ဗျာသူကဓာတ်ကိုစီးပြီးတော့တော့ဖို့အတွက်ကိုသူကပြင်ဆင်ထားပေးရအဲ့လားဟိုအမေးတာကအဲ့လိုပေါ့နော်သူတို့စိတ်ထဲမှာရှိတဲ့အတိုင်းမေးတာဟာအဖလားစီးသွားပါလားအဖလားစီးသွားပါဟိုကပထမတော့ဘာမှမပြောကြည့်နေအဲ့အဲ့ဒါသူကသူမကြားလို့ထင်ပြီးတော့ထပ်ပြောတာဟာအဖဒီမှာဓာတ်ပြင်ထားတယ်လားစီးသွားပါလားတော့ဆိုဟိုမင်းကွာတဲ့ဟိုငါ့ကိုလားလေးပေါ်တက်ပြီးစီးသွားပါလားလို့ပြောလို့ရပါတယ်ကွာပေါ့နော်အဲ့တော့အဲ့လိုတွေပါဖြစ်ပြီးပုံဝင်လေးနေပြောတယ်သူအဲ့ခါကျမှတောင်းမှလားအဘကျွန်တော်တောင်းမှပါတယ်ပါကြောင့်အဲ့ပုံမူပုံစံအဲ့ဖြစ်စဉ်လည်းရှိဘူးတဲ့အဲ့ဖြစ်စဉ်အဲ့လိုမျိုးဖြစ်စဉ်တွေကတော်တော်များများရှိရပုံကဘာလို့လဲဆိုတော့လူကြီးတော်တော်များများအဲ့သူများထက်ပိုတဲ့အခွင့်အရေးမျိုးသူတို့ရမယ်ဆိုတဲ့ဟာမျိုးရှိတယ်ပေါ့နော်ပြီးရင်အောက်ကအဖွဲ့တွေကလည်းအဲဒီလူကြီးဆိုရင်ငါတို့ထက်ပိုပြီးတော့တက်တောင်းတက်တာသွားရအောင်လုပ်ပေးရမယ်ဆိုတဲ့စိတ်ရှိတော့အဲ့မျိုးတစ်ခုခုဆိုရင်သူကအဲကားရှိတဲ့နေရာဆိုကားနဲ့အဖလောက်ပါလားဆိုင်ငယ်ရှိတဲ့နေရာဆိုင်ငယ်နဲ့လောက်ပါလားပေါ့နော်အဲ့လိုမျိုးကျွန်တော်တို့နေရတဲ့နေရာဘာမှမရှိတော့ကြလားပဲရှိတော့သူလားစီတော့ပါလားအဖြစ်စရာတကယ်ဖြစ်ဘူးလေဟိုအဲ့လိုအဲ့လိုမျိုးတော့ဟိုဒီလိုလားနဲ့ပတ်သက်လို့တော့ဟိုကပြောတော့အခုတက်မှ99မှနေတော့တော့သူကအခုကဂျူဝမ်မှုနဲ့တက်စစ်လိုက်သွားတယ်ဟုတ်တက်စစ်လိုက်သွားတော့ဟိုတက်မှမှုကမရှိဘူးတက်မှမှုကဟိုပါပေါ့ပြောင်းသွားတာဟုတ်ဘိုးကြီးမင်းအောင်ဟုတ်ဘိုးကြီးမင်းအောင်အဲတက်မ99နေပြီးတော့ဆားက9ကိုပြောင်းသွားတာပြောင်းသွားအချိန်မှာဟိုကစီနီယာအကြဆုံးပြူအောင်မူကသူကခိရတက်မမူကင်ရတာဟုတ်ခိရတက်မမူကင်တဲ့အချိန်မှာသူကခိရတက်မမူကတော့တက်မမှာပဲကျန်ခဲ့တာပေါ့ကျန်ခဲ့တော့ပြူအောင်မူနဲ့တက်စစ်
တို့အောက်ကတက်တက်ကိုသွတ်စစ်တာသွတ်စစ်တဲ့ချိန်မှာလိုက်သွားတော့အဲ့ရွာမှုနားမှာပါတဲ့ဟိုဂျီသီးရလေကိုတို့ပတ်ဆင်ရပဲအောင်ကျော်စီရဆိုတာအောင်ကျော်စီရအဲ့ညနေကျတော့သူကရွာမှုကတက်စစ်ပြီးသွားတော့သူခိတတမမှုကိုပြန်တရင်ဖို့ပေါ့အဲ့ဘယ်ချိန်ဘယ်ချိန်မှာတော့စစ်ပြီးပါပြီပေါ့ဘာကြီးဘာကြီးစစ်ခဲ့ပါပြီဘာညာဆိုတာတရင်ဖို့ပို့တယ်သူကအဲ့ခိတတမမှုရဲ့ PSO C ကိုဖုံးဆက်ခိုင်းတာနောက်နေဟိုမိလိုက်တဲ့ဟိုအကိုကြီးဟိုဖြစ်နေပြီလားပေါ့ခေါက်သွားရိုက်ပြီလားပေါ့အဲညနေဆိုသူကခေါက်သွားသွားရိုက်တော့ကိုကြီးခေါက်သွားရိုက်ပြီလားဆိုပြီးတော့မေးခိုင်းတာဟိုကဘီဝမူနာမှာပါတယ်ဂျီသီးရဟိုဘက်ကခိတတမမှု PSO ကိုဘလို့ဖုံးဆက်ပြီလို့မေးလိုက်တော့အေးရဲ့ဒီလေးတဲ့ဟိုအဲ့ဟိုခိတတမမှုခေါက်သွားပြီလားခေါက်သွားပြီလားဘီဝမူအေးအောင်မေးဘလို့မေးရလဲအဲ့လိုနေတော့ဟိုအဲ့လိုခါသားလေးတော့ကြုံခဲ့ဘူးရယ်ပေါ့နော်အများကြီးပေါ့နော်အေးဘာမတရားလဲအများကြီးရှိပါတယ်ဟုတ်ပြီးရင်ဘူးဒီမိုးရာသီလည်းဖြစ်တော့လေအခုဒီမိုးရင်းလည်းဖြစ်တော့အာကျွန်တော်မိုးရာသီရဲ့အခက်ခဲတွေပေါ့နော်အခက်ခဲတွေပြီးရင်ဘာတွေလိုအပ်တယ်လဲကျွန်တော်တို့ကိုယ်တိုင်ရောဘာတွေကြုံရတယ်လဲဘလို့အခြေအနေမျိုးကိုအကြောက်ဆုံးလဲပေါ့နော်ဒါကတော့ဗလိုင်းတက်ဖွဲ့အနေနဲ့စစ်တပ်ဘက်ကအကြောက်ရွံ့တဲ့ဟာတွေကိုသိတယ်ဆိုရင်ကျွန်တော်တို့အတွက်အကျိုးမျက်ရှိမဲ့ဟာတွေများဖြစ်လာမလားပေါ့နော်အဲ့လိုမျိုးကြောင့်လို့ဘူးကြုံခဲ့ရတဲ့မိုးရာသီတွေအခက်ခဲတွေပေါ့နော်ဘလို့ချိန်တွေစိတ်ညစ်တယ်ဘလို့တွားရတယ်ကက်ကဲတယ်ပေါ့မိုးရာသီမှာကသူကဟိုအခက်ခဲရတော့အများကြီးရှိတယ်အများကြီးဆိုတော့သူကဒီစစ်သားတယောက်အနေနဲ့မပြောရင်တော့မှာပဲဒီအဲတာမန်ရဲသားတယောက်အနေနဲ့တော့မှာပဲဟုတ်တယ်အဲသူကကိုယ်လှုပ်သွားမယ်အချိန်မှာမိုးရွာနေပြီဆိုရင်တွားကျင်စိတ်ကမရှိတော့ဘူးเนาะဟုတ်တယ်တွားကျင်စိတ်ဟာကွာမိုးရတယ်ဟိုဖြစ်တယ်ဟိုလည်းဖြတ်ပြီကွာပြီးရင်အဝတ်စားတွေကမချောက်တာဟုတ်တယ်ဟုတ်တယ်ပြီးလို့ရှိရင်ဒီရိတ်ခါပေါ့เนาะဟုတ်ရိတ်ခါတွေကဆန်နေပဲတွေဘာတွေကရေမဆိုးသင့်မဲ့ဆိုတာဒါမျိုးတွေပေါ့เนาะအများကြီးကြုံရတယ်ပြီးရင်မီးဖို့တဲ့အချိန်မှာမီးဖို့ဖို့တော့အခက်ခဲ။ပြီးရင်စလိတ်လေးဖွာဖို့တော့မှာပဲမီးချစ်ကချစ်မရတာတော့ဟုတ်တယ်။လူဟိုပူတာကညီလေးကခဏလေးအရေးအောက်မှာနားလိုက်လို့ရှိရင်ဟုတ်တယ်အဆင်ပြေတယ်။ဟုတ်တယ်။အေးတာကလည်းကိုနွေးမဲ့ဟာလေးဝစ်လိုက်ရင်ဒါမှမဟုတ်လို့ရှိရင်လည်းမနွေးဘူးဆိုလို့ရှိရင်လည်းကြောပိုးကြီးလွယ်ပြီးတော့မင်းဆင်းမင်းတော့ဆင်းမင်းတော့လမ်းလျှောက်လိုက်ချွေးပါပြိုင်ပြိုင်ထွက်ချွေးပါပြိုင်ပြိုင်ထွက်ပြီးတော့မှာလူကဟုတ်တယ်လမ်းသွားတယ်ပေါ့နော်။ဒါပြန်ပြီးတော့နွေးသွားတယ်ပေါ့နော်။အဲ့ဒါမိုးကတော့ तू ကမမဆိုးမရအဆိုးမရဘူးပေါ့နော်အဲ့တော့အဲ့ဒီခါကျတော့ तू ကစစ်တိုက်ဖို့တွေ့လဲအရန်အခက်ခဲရှိတဲ့ကာလဟုတ်တယ်နှစ်ဖက်လုံးမှာအခက်ခဲရှိတဲ့ကာလဟုတ်တယ်လမ်းမဆက်သွေးကြီးပြီးလို့ရှိရင်ဒီတယောက်နဲ့တယောက်ဖုန်းနဲ့တော့လကောင်းနော်ဖုန်းနဲ့တော့လကောင်းဆက်သွေးကြီးဆက်နဲ့တော့လကောင်းဆက်သွေးဖို့အတွက်ကလည်းဖုန်းရေမဆိုးမှဟုတ်တယ်ဟိုဖြစ်လို့ရမယ်ပြီးလို့ရှိရင်တော်ရဲမှာဆိုလို့ရှိရင်ကြီးကဆိုလာရင်လည်းအာသွင်းရတာဖြစ်တဲ့အတွက်ဖုန်းဝါမရှိတာတွေနော်ဒီခက်ခဲတွေအများကြီးကြုံရတယ်ပြီးမီးဖို့လို့မရတာနော်မီးဖို့ဖို့အတွက်အခက်ခဲရှိလို့ချေးပြိုးရေးစားရေးတောက်ရေးတွေအခက်ခဲရှိတာတွေဒါတွေအများကြီးဟိုပါဖြစ်တယ်ပေါ့နော်အဲ့တော့စကားစားဘက်ကတော့ तू ကဟိုဒီမိုးရင်းနဲ့ပတ်သက်ရင်စစ်စင်ရေးလုပ်ဖို့အတွက်အင်မတန်ကြောက်တယ်အင်မတန်ကြောက်တယ်तू ကလမ်းသွားရင်တော့မှပဲဘလို့နေရာမျိုးတွေရွေးပြီးတော့သွားလဲဆိုတော့ဒီရေစီးရေးလာဖြစ်တဲ့နေရာမျိုးပေါ့နော်အဲ့လိုနေရာမျိုးရွေးသွားတဲ့အခါကျလို့ချင်း तू အဓိကတော့နေမိုင်းအန်နီရယ်ကင်းရှင်းနိုင်တယ်ပေါ့နော်ဒီရေဒီမိုးဆိုလို့ရှိရင်ညီလေးရွာချလိုက်လို့ရှိရင်မိုးရွာချလိုက်လို့ရှိရင်တောင်ပေါ်ကနေပြီးတော့မှ तू ကရေကချောင်းတိုင်းကြာတာမဟုတ်ဘူး तू ကသူမြေနှင်းရာကိုဟိုအလင်းသင်းတယ်လို့ရေစီးကြတာပေါ့နော်အောက်ကရေစီးဆင်းကြတာပေါ့အဲ့ဒီရေစီးချောင်းလေးတိုင်းတက်မယ်ဆိုလို့ရှိရင်မိုင်းမထိနိုင်ဘူးမထိနိုင်ဘူးတခါလဲပါသွားတာမျိုးပေါ်လာတာမျိုးပါသွားတာမျိုးမိုင်းကပေါ်သွားတာမျိုးပေါ့နော်ဒီလိုမျိုးအားသားချက်တွေရှိတဲ့အတွက် तू ကဒီရေစီးရောင်းနိုင်လိုက်တဲ့လူမျိုးကြီးလဲဟိုရှိတယ်တင်းမှုတွေတော်တော်များများရှိတယ်ဟုတ်တယ်တော်တော်များများပေါ့နော်ဒီလိုပဲတုံးကြတာပေါ့ပြီးရင်ကျန်တဲ့နေရာဆိုလို့ရှိရင်လဲ तू ကဒီရေစီးရောင်းနိုင်ရေစီးရောင်းဆိုလို့ရှိရင်ညီလဲရေစီးရောင်းအတိုင်းလိုက်မယ်ဆိုလို့ရှိရင်အဲ့ဒီရေစီးလိုက်တဲ့ဟာက तू ကဒီမြေအပြော့တွေအကုန်ပါသွားတယ်ဟုတ်အောက်မှာအမာခံပဲကြံခဲ့အမာခံပဲကြံခဲ့တာစီးနေတဲ့ကြီးကအောက်ကအမာခံပဲအဲ့တော့အဲ့ဒီအမာခံလေးတိုင်း तू ကနေမိတက်မယ်ဆိုလို့ရှိရင်တောင်တက်လည်းဖြစ်တယ်တောင်မော်လည်းမြေမြေရောက်တယ်ပေါ့နော်အဲ့တော့တကယ်တကယ်ဒီမိုးရင်းမှာစစ်ကြောင်းထိုးလာတဲ့ဆာကဆာတက်တီကိုလုံမယ်ဆိုလို့ရှိရင်ဒီလိုနေရာမျိုးတွေဒီလိုရေစီးသွားတဲ့နေရာမျိုးတွေမှာဘေးကဆွဲမိုင်းနေစင်တာမျိုးတိုင်မိုင်းနေစင်တာမျိုးစောင်းကြိုတိုက်ခိုက်တာမျိုးစောင်းကြိုတိုက်ခိုက်တာမျိုးအပွားနေပြီးတော့တကယ်ဟိုဟွာဖြစ်တာပြီးတော့မှတိုက်ခိုက်တာမျိုးပေါ့နော်အဲ့ပြီးအရန်သူကဒီလိုမျိုးငင်းငင်းသားသားလာလို့ရတယ်ပေါ့နော်ဟုတ်ငင်းသားသားလာလို့ရတယ်ဆိုတော့လမ်းမျိုးကိုသူတို့လိုက်လာတယ်ပြီးဆိုတော့ကိုကြိုတိမယ်ဆိုလို့ရှိရင်
กูว่าไอ้ยินยันตาไล่ตาเลยล้านเยอะคู่ละมาอัตราซีที่คู่บ่เนาะมาติปิญญีติเป็นโอ้ล้วนในใดไปแช่ชาทาราမျိုးเออตรุอัสรุจริงคว้าๆไปจ่ออ่ะมั้ยติเป็นโหอเมียแฟกูเลยไล่ไม่ทัวร์တော့ဒီဘက်အကိုင်းဘက်ကိုလည်းไล่ပြီးမကွေ့တော့ဘူးဘိုးလည်းမောလည်းမောနေပြီမောလည်းမောနေအဲ့တော့အတက်လည်းဖြစ်တဲ့အတွက်ไอ้ติเป็นကိုရောင်းคว้าจ่อတော့มั้ยไอ้ติเป็นคว้าจ่อတဲ့အချိန်မှာကိုကကိုကဘယ်လိုခံရမလဲဘယ်လိုရင်းရမလဲဆိုတဲ့ဟာကြီးပေါ့เนาะဟုတ်တယ်အဲဒါကြီးว่าผิดโลยะเยพี่รู้สิงธีกยวรีบ่เนาะยวรีโหยวรีอ่ะกูเนี่ยปิดูลูรุตอนไลน์ด้วยตะเกยโหปาได้ปิดูลูรุชื่อเนี่ยยวမျိုးสรุษิงตรุด้วยโมกะยาวไม่ไปดาမျိုးสั่นแท้โหจ้วยๆดิบาดิตรุไอ้ไอ้แท้โหสั่นแท้โหจ้วยๆลงสีมั้ยหาดิบ่จ้วยๆ5แท้เนี่ยตรุสั่นแท้มั้ยแท้ไปไอ้อะห่าโหตรุจ้อบ้อยเนี่ยออซ้องมาชิงญาออซ้องมาแท้ไปอปอวันนี่โมลงสีได้อายายเนี่ยบ่เนาะพี่มั้ยบ่เนาะพี่พี่တော့มาตรุเตยว่ามั้ยเตยว่าพี่တော့มาตรุสะกั้นชะได้เนี่ยมาดาวย่องฉะซ้ามั้ยบ่เนาะไอ้อะไรမျိုးนี่บ่ไอ้ห่าฤดูโคเรียดีปิดูไม่ย่องหมู่ด้วยสะกะซ่าอ้าไม่ไปผู้ด้วยบ่เนาะไอ้ฤดูเนี่ยไตต้นเออเออวายวงไปสู้ท้ามั้ยสรุษရှင်เนาะดาโมรุเนี่ยปะเสร็จรู้ရှင်เนาะณเพลลงอ่ะอาเนจิตดิชื่ออ่ะတော့หมั่นเลยดังแม้โคฤดูเป็ดจ้ะတော့ก้าเนี่ยสิไตดาไปเลยพี่รู้ရှင်ก้าจ้ะတော့ดีแลนตั้วลงบ่กองสู้นอกตะแลนชาพี่တော့มาตอไลน์เอียตัวย่างออกตั้วเนี่ยตรุก็တော့ไอ้หล่มหมูกาดีแลนดีตั้วลงไม่ย่าတော့สู้ยินซิ้นတော့แลนช่อတော့สู้พี่တော့เวอู้สู้เลยရှင်ตะแกโหกัดเตียแลนคอนกรีตแลนอีมาอูโหตรุกาเนี่ยไม่ตั้วနိုင်တော့ได้เฉยนี้ဖြစ်နေบีဖြစ်ได้ด้วยตรุดาวช่อแลนไม่ช่อတော့มาบ่เนาะแลนช่อได้หอกูก็บลูต้าซี้อ่ะมั้ยบลูเป้ซู้อ่ะมั้ยสู้တော့วายบีลงมั้ยสู้ยินတော့ดีโมเรนซิสินยีอ่ะกูดิแบบก็อ้าตาแจชาพี่တော့พอทุบพี่တော့ต่ายมั้ยสู้ยินတော့ตลอดอศีบีมั้ยกาลาบ่เนาะပြေမူကအဓိကအဲစစ်တပ်ကဟောပါနော်ပွင့်လင်းရာသီတွေမှာပဲတိုက်ပွဲဖော်ဆောင်တယ်ဗောနော်ရိတ်ခါပုံတယ်လမ်းကြောင်းထိုးတယ်တိုက်ပွဲဖော်ဆောင်တာပြီးပို့လုတ်တယ်ဗောနော်ပြီးတော့အဲမိုးရာသီကကျွန်တော်တို့အာသာချက်တွေအများကြီးရှိတာဗောနော်ပြီးတော့ကျွန်တော်တို့တပ်ဖွဲ့တွေကဒူဝေတာပဲခံတယ်ပဲပြောရမှာဗောဘာလို့လဲဆိုတော့အဲစစ်တပ်လိုမျိုးစခိုင်းဒူးနဲ့ဒင်နဲ့ပုံစံမျိုးနဲ့နေခဲ့ရတာမဟုတ်ဘဲနဲ့ဗောနော်အဲချို့စစ်တောင်းနေဆိုရင်ရွှေ့ပြောင်းနေရတာရှိတယ်ချို့ဆိုယာရီတဲလေးနေနေရတာရှိတယ်အဲဒီဒုက္ခတွေကိုတော့စစ်ကောင်စီတဲ့ကျွန်တော်တို့တပ်ဖွဲ့တွေကပို့ပြီးတော့ခံနေရှိနေမှာပေါ့နော်နောက်တစ်ခုကစကန်းတွေကိုတိုက်လို့ကောင်းဆုံးလို့လည်းကျွန်တော်ပြောချင်တာပေါ့နော်ဘာဖြစ်လို့ဆိုတော့ဟိုမိုးရာသီဆိုရင်တော်တော်များများနှက်တယ်လေမိုးလေးနည်းနည်းကြာပြီဆိုတာနဲ့ဖြောင်းကြာပြီဆိုတာနဲ့ကွေးချင်တယ်ပုံမှန်တရားကွေးချင်တယ်ပြီးတော့အဲသူတို့မှာဆေးဝါးကင်းနေအိတ်ကြတယ်ပေါ့ကင်းနေအိတ်ကြတယ်အဲ့ဒါကိုပြောချင်တာအဓိကအဲဟိုဆေးဝါးဆိုရင်လည်းမပြည့်စုံเออบ่ปี่ส่งบ่ปี่ส่งน่ะဖြစ်တဲ့အတွက်တော့ว่าซีวากိစ္စတွေမှာလည်းဖြတ်တောက်ထားနိုင်ကောင်းတယ်ဗောနောနောက်တစ်ခုကတော့กินဗောနောกินอ่ะเออသူတို့တွေနေเนี่ยအခုဆိုရင်โมรွင်းဆိုရင်ပို့ပြီးတော့စစ်ပန်းစီတဲ့အကြောင်းအရာရှိအောင်ဗောခုနလို့กินအိတ်တယ်กินအိတ်တော့เออกินမအိတ်အောင်ဆိုပြီးတော့လူနောက်ထပ်တစ်ယောက်တွဲပြီးနှစ်ယောက်กินချနှစ်ယောက်กินချဒါပေမဲ့လေကျွန်တော်ပြောချင်တာအဲ့လိုမျိုးနှစ်ယောက်กินချလိုက်လို့กินမအိတ်တော့ဆိုရင်တော့มาစစ်ပန်းတယ်ဗောနောသူတို့စကမ်းမှာရှိတာတစ်ခါကြရင်ကျွန်တော်ကกินတကင်းစာပဲရှင်ရှိမယ်กินတကင်းစာပဲရှင်ရှိမယ်အဲ့လိုမျိုးကင်းကင်းစာကိုကျွန်တော်ကဒါလူရောက်စစ်ပြန်ပြီးတော့ကင်းဆောင်နေရနှစ်ယောက်တွဲချလိုက်တဲ့အချိန်မှာလူရောက်စစ်ပြန်ပြီးကင်းဆောင်နေရတဲ့အနေအထားဖြစ်သွားတယ်အဲ့တော့စစ်ပန်းနေအဲ့တော့ညဘက်မအေးရအောင်ဆိုရင်နေဘက်မှာဟိုခိုးပြီးတော့အိတ်တဲ့ကောင်မျိုးရှိမယ်အဲ့လိုမျိုးဆိုတော့မိုးရာသီမှာလုံခြုံရေးအပေါ့လျော့ဆုံးအခြေအနေလို့ကျွန်တော်ကပြောချင်တာပေါ့နော်အဲ့ပြီးတော့တူတူကိုကိုအဲ့အချိန်မှာကင်းအိတ်ချင်းမအိတ်ချင်းအစခေါင်းဆောင်လုပ်တဲ့ကောင်ကလိုက်မစစ်ဆေးနိုင်တာရှိတယ်မစစ်ချင်တာရှိတယ်အဲ့ပြီးရင်အဲ့မိုးရင်းဖြစ်တာနဲ့အညီပေါ့နော်အဲကျွန်တော်တို့ဘက်ကအဲသူတို့ရဲ့အတွေးကွာပေါ့နော်အဲငါတို့ကလည်းဒါလုံးမှမဟုတ်ပါဘူးဆိုတာမျိုးတွေတွေးတက်တယ်ပေါ့နော်အဲငါတို့တော့မှဒီလိုမျိုးဟိုနှက်ချင်ပြုတ်ချင်နေဆိုရင်အဲတစ်ဖက်ကအဖွဲ့တွေကလည်းဒီလိုမျိုးပဲနေပါလိမ့်မယ်ဆိုပြီးတော့တွေးတာရှိတယ်ပေါ့နော်အဲအဲ့လိုမျိုးအခြေအနေမျိုးမှာကျွန်တော်ကအမိရအပိုင်ကင်ပြီးတော့လုံးလို့ရတယ်ပေါ့နော်နောက်တစ်ခုကကျွန်တော်ကဘာပူကောင်းလဲဆိုတော့အဲ့လိုမိုးတွေမှလုတ်တဲ့ဟာမျိုးကဆက်သွေးရေးအခက်ခဲအရန်ရှိတယ်ပေါ့မှာကျွန်တော်ကတောင်းတန်းဟိုဂျာတိဦးတို့ဒါဖောက်ပြန်ပြီဆိုတဲ့အချိန်မှာတော့မှဒီဘိုက်ဝါတွေကျွန်တော်ဆက်သွေးဆက်ကြီးတွေကဟိုအလုံးမလုပ်တာရှိရပေါ့နော်တကယ်ပါလိုင်းတွေပူတာတွေရှိတယ်လိုင်းမရောက်တာတွေရှိတယ်ပေါ့နော်အဲထောင်ဖို့ခက်ခဲတာတွေရှိတယ်ပုံမှန်လူရသည်မှာရနေတဲ့နေရာမှာထောင်တာတောင်မှပဲမိုးတွေမှာဆိုမရတတ်တော့အဲ့လိုမျိုးအခြေအနေဖြစ်တဲ့အတွက်စစ်ကူနဲ့ပတ်သက်ရင်ကျွန်တော်ကဒီလိုမျိုးအခြေအနေမှာတိုက်နိုင်နေဆိုရင်တို့ဆက်သွေးကိုခက်ခဲနေတဲ့အခါစစ်ကူပြစ်ကူကဆိုမလာနိုင်ဘူးမလာနိုင်ဘူးတို့ကဘလို့ဆက်သွေးရမှာမသိဘူးပုံကတကယ်ပါအဲ့လိုရသည်ဦးတို့ဆိုးွားနေတဲ့အခြေအနေမျိုးမှာဆက်သွေးကိုခက်ခဲတာဖြစ်တဲ့အတွက်ချက်ချင်းလက်ငင်းရောက်အောင်မလာနိုင်ဘူးလာမယ်ဆိုရင်လည်းခုနကလိုမိုးရင်းဖြစ်တဲ့အတွက်အခက်အခဲအတားအဆီးတွေအများကြီးရှိတယ်ပေါ့နော်အဲနောက်တစ်ခုကလေချောင်းနဲ့ပတ်သက်လို့လေချောင်းနဲ့ပတ်သက်ရင်အခုဘုံသိရတိုင်းပဲနေရင်နေဒါမိုးရင်းရောက်လာပြီဆိုတဲ့အချိန်မှာနေရင်ကျဲဖို့တွေပါလေအဆသူတို့တွေခက်ခဲတယ်အဲပြီးတော့ကျဲတဲ့အခါမှာလည်းပေါ့နော်
ပြက်မှတ်ကိုထိအောင်မကျဲနိုင်တာတွေကမိုးထဲမှာအဖြစ်အများဆုံးပေါ့နော်မမြင်အောင်လေပုံမှာဆရာအဲ့လိုမျိုးအနေထားမျိုးရှိတော့အကြောင်းနဲ့ဒီအကြောင်းပြက်ကူအပေါ့ရော့ဆုံးချိန်လုံညိုရင်အပေါ့ရော့ဆုံးချိန်ပြီးတော့ဒါကျွန်တော်တို့ဘက်ကနေပြီးတော့အာသာချက်အများဆုံးချိန်လို့ကျွန်တော်ကပြောလို့ရတယ်ပေါ့နော်အဲ့တော့ဒီမိုးတွေနဲ့ပတ်သက်လို့လည်းတကယ်လို့ကျွန်တော်တို့စစ်စင်ဖော်ဆောင်မယ်ဆိုရင်ကျွန်တော်ဘက်ကအသားကြည့်ပါပဲပေါ့နော်အဲစစ်တပ်ကတော့မိုးတွေရောက်မှာအကြောက်ဆုံးထဲမှာပါတယ်ပေါ့နော်အဲ့တော့စကားဝိုင်းရလေအမတ်တရစကားဝိုင်းနေပြီးတော့မှဟိုဟာဒီလက်ရှိခေါ်ဆောင်ရမယ့်စစ်စင်အခြေအနေဟိုဟာစိတ်ကွာအဲ့လိုဖြစ်တော်လိုင်းပဲရောက်ရောက်နည်းနည်းလေးခေါင်းနည်းလေးရိုင်သွားတယ်ပေါ့ရိုင်သွားတယ်အဲ့တော့စကားဝိုင်းလေးလည်းကောင်းတယ်အဲ့တော့နောက်ညတွေပါလေကိုလိုဒီအမတ်တရနဲ့ပတ်သက်ပြီးတော့မှဟုတ်ပြောရမယ်အကြောင်းအရာကြီးဂျီဘုံနေဆောင်ကြံသေးတယ်ပေါ့အဲ့ဒါလေးလည်းဒီဘက်ကကြီးညာသားလားအဲ့ဒါလေးလည်းဒါမဲ့နောက်တစ်ပတ်မှဟုတ်တီတီကြကြပြောသွားပေးပါမယ်ပြောသွားပေးပါမယ်မမေးမပြောနဲ့ပြောသွားပေးပါမယ်အခုကမင်းအောင်လိုင်းကလည်းနောက်မှာတဝုံဝုံနဲ့ဟောင်းနေဆိုးနေလို့ပေါ့နော်ရာသီဥတုအခြေအနေရောပေါ့နော်ရရတဲ့အခြေအနေလေးကလည်းနည်းနည်းလေးပဝင်းကြီးရဲ့ noise ကြီးများတဲ့အခါကျတော့ကျွန်တော်တို့စကားဝိုင်းလေးကိုဒီမှာပဲဒီကုန်းချက်ခွင့်ပြုပါနောက်လာမယ့်အစီအစဉ်မှာလည်းအမှတ်တရအကြောင်းအရာတွေဘာကြီးထပ်ပြောဖို့မဆိုတော့စောင့်မျှော်ကြည့်ရှုပေးဖို့အတွက်အားလုံးကိုမေတ္တာရက်ခံပါမေတ္တာရက်ခံအပ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ဗျ Thank you.